အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမှာတော့ထူးဆန်းလာတဲ့ Nemo ရဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော် Finding Nemo ဆိုတဲ့ animation ကားလေးကိုတော်တော်များများသိကြအောင်ပါအဲ့ကားလေးမှာပါတဲ့ Nemo ဆိုတာဒီကနေ့လက်တွေ့မှာမှရှိပါတယ်သူတို့တွေကပင်လယ်ကြီးအောက်အဲ့ဒါကြောက်တန်တွေရှိတဲ့အနီးတစ်ဝိုက်မှာရှင်သန်မြေဝနေထိုင်ကြပါတယ်ဒါဟုတ်မြန်မာနိုင်ငံမှာဆိုရင်ကယွန်းတဲ့ဒေသကြီးဖြစ်တဲ့တနင်္သာရီတိုင်းနဲ့ရခိုင်ကယွန်းတန်းတို့ရဲ့တနာကြောက်တန်တွေရှိတဲ့နေရာမှာတွားရောက်ကြည့်ရှုလက်ပတ်နိုင်ပါတယ်animation ကားထဲမှာလိုပဲအပြည့်လက်တွေ့ပါမှာလဲနီမိုတွေဟာတကယ်ကိုဆွဲဆောင်မှုရှိပြီးတော့ချစ်စရာကောင်းလွန်လာပါတယ်။လပ်ပလောတဲ့အပြင်နီမိုတွေရဲ့ဖြစ်တည်မှုကလည်းထူးဆန်းလွန်ပါတယ်။နီမိုငါးတွေရဲ့နေအိမ်ကို anemone လို့ခေါ်ကြပါတယ်။နီမိုဟာ false crown fish မျိုးစားဖြစ်ပြီး sea anemone fish လို့လည်းခေါ်ကြပါတယ်။ anemone fish မျိုးစားပေါင်း28မျိုးရှိကြပြီးတော့အယောင်အားဖျားကြတော့ဘန်းရောင်နီရောင်လိမ်မော်ရောင်အဝါရောင်အမဲရောင်နဲ့အညိုရောင်တွေပြင်တခြားရောင်တွေလည်းရှိပါသေးတယ်။များသောအားဖြင့်ကတော့ crawfish တွေကအဝါရောင်တွေဖြစ်ကြပြီးတော့အဖြူရောင်စင်းသုံးချောင်းခန္ဓာကိုယ်ပေါ်မှာရှိကြပါတယ်။ပုံမှန်အားဖြင့်တော့ Nemo ရဲ့အရွယ်စားဟာ3လက်မှရှိကြပြီးတော့ Animal Diversity Web ဆိုရဆိုရင်4လက်မှထိလည်းရှိနေတယ်လို့ဆိုထားပါတယ်။ Nemo တွေဟာတရာကြောက်တန်တွေကြားမှာနေထိုင်ကြပြီးကယွန်းဒေသတွေပေါ်များတဲ့ Australia ရှိတော့အရှာနိုင်ငံတွေပြင်ဂျပန်နိုင်ငံရဲ့တောင်ပင်နဲ့မြောက်ဘက်တွေမှာလည်းတွေ့ရပါလိမ့်မယ်။သူတွေကိုအဓိကအဖြစ် anemones လို့ခေါ်တဲ့အကောင်တွေအနားမှာနေထိုင်ကြပါတယ်။ anemone ဆိုတာတရာကြောက်တွေပင်လယ်ကျမ်းပြင်တွေမှာကြောက်ချနေထိုင်တတ်ပြီးတော့အပင်တွေကိုရေစီးနဲ့လှုပ်ရှားပြီးသူတို့တွေအတွက်အစာကိုဆွဲဆောင်ပါတယ်။ anemone တွေကဆိတ်ရှိတာကြောင့်သူတို့ကိုသွားကြည့်ဖို့မသက်တော့ပါဘူး။ဒါပေမဲ့ National Geography ရဲ့အဆိုအရနီမိုငါးတွေကိုသူတို့ခန္ဓာကိုယ်ကနေထုတ်လွှတ်တဲ့စိတ်ကိုမထီအောင်အလွာတစ်ခုရှိသေးတာကြောင့်နီမိုငါးတွေနဲ့အနီမိုနီတွေဟာအပြန်အလှန်ကျူးပြီးတူတူနေထိုင်ကြပါတယ်။ဒါကြောင့်အနီမိုနီရဲ့အနာမဆိုရင်နီမိုငါးတွေကလွဲပြီးတော့တခြားငါးတွေကဝင်နေလို့မရပါဘူး။နီမိုငါးတွေတိတက်တာနေထိုင်နေတာပါ။အဲ့လိုပဲနီမိုငါးတွေကလည်းလမ်းပလောကကြောင့်တခြားငါးတွေကနီမိုတွေကိုမဲလိုက်ဖို့အမြဲစောင့်ကြည့်နေခဲ့တာပါ။အကြောင်းနီမိုတွေဟာသူတို့အလတရားနဲ့တခြားငါးတွေကိုဆွဲဆောင်ပြီးအနီမိုနီတွေအတွက်အစာဖြစ်စေပါတယ်။ဒီလိုနဲ့နီမိုတွေဟာအနီမိုနီရဲ့အနီးနားမှာပါရှိနေခဲ့ပြီးနီမိုတွေဟာလာရောက်ကပ်တွေ့တဲ့ကပ်ပါကောင်တွေကိုရှင်းလင်းစားတော့ပါတယ်။အနီမိုနီဖစ်တွေအားလုံးဟာမွေးဖွားလာတဲ့အချိန်မှာတော့အားလုံးကအကြီးဖြစ်နဲ့မွေးဖွားလာကြပါတယ်။National Geography ရဲ့အဆိုအရထူးခြားတာဒီအထီးတွေဟာသူတို့ကိုယ်တိုင်အမှအဖြစ်ပြောင်းနိုင်စွမ်းရှိကြပါတယ်။ဒါမှမဟုတ်သူတို့ဟာကြီးရနေပြီးတော့အမှကိုပြောင်းလိုက်တဲ့အချိန်မှာအထီးအဖြစ်ကိုပြန်ပြောင်းနိုင်စွမ်းမရှိတော့ပါဘူး။တခါတလေမှဒီပြောင်းလဲမှုဖြစ်စဉ်ဟာမိတ်လိုက်တဲ့အချိန်မှာပြောင်းလဲဖြစ်တတ်ပြီးအထီးနဲ့ကောင်တွေကကြီးတဲ့အကောင်ကအမှအဖြစ်ပြောင်းသွားပါတယ်။ADW ရဲ့အဆိုအရတော့နီမိုတွေဟာအုပ်စုဖွဲ့နေတဲ့အရာပြီးသူတို့ထဲကအကြီးဆုံးတစ်ကောင်ကအမဖြစ်ပြီးတော့ဒီမတ်သေသွားတဲ့အခါမှာတော့ဒုတိယအကြီးဆုံးအထီးကအမအဖြစ်ပြောင်းလဲပြီးမျိုးဆက်ပွားကြပါလေ။နီမိုတွေဟာစုံစားတတ်တော်တွေဖြစ်တဲ့အတွက်ကြောင့်ရင်ကြီးတွေ zoo plankton တွေနဲ့တခြားသင်းငယ်နဲ့ပူးမွားတွေကိုစားတောက်ကြပါလေ။သင်းငယ်အချိန်မှာတော့အနီမိုနီတွေဟာအိမ်ထဲကလုံးဝမထွက်ပဲအစာရှာကြပြီးတော့ကြီးလာတဲ့အချိန်မှာတော့အဲ့ရဲ့ပြည်ပြောထွက်ပြီးစားရှာကြပါတယ်။ဒါမှမဟုတ်သူတို့ထွက်ရှာတဲ့အကွာဝေးကမိသားအနည်းငယ်ထက်ပြင်းမပူပါဘူး။နီမိုတွေဟာမျိုးပွားတော့မယ်ဆိုရင်အကြီးတွေကအပိုက်ဆောက်လုပ်ပေးရပါတယ်။အပိုက်ဟာအနီမိုတွေရဲ့အနီးကကြောက်တုံတွေမှဖြစ်တတ်ပြီးအမအူအူချလိုက်ချိန်မှာအကြီးကတုပ်ယူတွေကိုထုတ်လွှဲပြီးမျိုးအောင်စေပါတယ်။အိမ်နောက်မှာတော့အကြီးကပဲဒီဥတွေကိုတစ်ချိန်လုံးဆောက်ရှောက်ပြီးမျိုးမအောင်တဲ့ဥတွေကိုစားပစ်ပါတယ်။ဥတွေဟာတရားနေတထောင်ထိရှိရပြီး3ကနေ4မီလီမီတာအရှိရှိကြပါတယ်။ဥတွေဟာ6ရက်နဲ့8ရက်ကြာတဲ့အချိန်မှာတော့အကောက်ပေါက်ပါပြီ။စားပေါက်တဲ့အချိန်မှာတော့အကြီးရောက်ဖြစ်ပြီးနည်းနည်းလေးအရွယ်ရောက်လာတဲ့အချိန်မှာတော့အယောင်တွေကစပြီးရှိလာပါတယ်။နီမိုငါးတွေဟာမျိုးတုပ်ဖို့အန္တရာယ်ကြုံတွေ့နေရတဲ့အထဲမပါဘူးဆိုပေမဲ့ကမ္ဘာ့အရာကြောက်တန်းတွေရဲ့15နဲ့30ရာခိုင်နှုန်းကပစ္စည်းသွားပြီးဖြစ်တဲ့အပြင်အိမ်မွေးတလိစအဖြစ်အလားမွေးသူတွေရှိလာတာကြောင့်ဆိုးရိပ်စရာကောင်းပါလေ။အဲကြောင့်ဖန်ပြီးရောက်တာတွေမလုပ်သက်ဘူးလို့လဲထောက်ပြဝေဖန်သူတွေရှိနေခဲ့ပါတယ်။တကယ်ချင်းတို့ရဲ့အမြင်ရောဘယ်လိုထင်လဲ။ဖန်ပြီးရောင်းရတိမတိဆိုတာလေးကို comment မှာရေးသွားပေးကြပါဦး။အားလုံးကျေးဇူးတင်ပါတယ်။